မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်မာနနဲ့မိုက်မဲခြင်းဤအန္တရာယ်များဆိုတဲ့ကောင်းစဉ်နဲ့တုတ်တန်အခန်းကြီး16အငယ်18ကိုဆင်ခြင်သွားခြင်းပါတယ်မာနသည်ပျက်စီးခြင်းအရင်ထောင်လွှားသောသဘောသည်ရှုတ်ချခြင်းအရင်၌နေရာချတတ်၏မာမာနနှင့်ပတ်သက်ပြီးမှအတိတ်ပဲဖွင့်ဆိုရမည်ဆိုရင်လူတစ်ယောက်မှဘုရားသခင်ရဲ့ကျေးဇူးတော်ကိုသိမှတ်ခြင်းမရှိဘဲနဲ့ကိုယ့်ရဲ့လူရဲ့ကိုယ်ပိုင်အရေးအချင်းအပေါ်ကိုလုံးလုံးမိခိုအားကိုးခြင်းမိမိကိုယ်ကိုယ်သာအလွန်ယုံကြည်ခြင်းနဲ့မိမိကိုယ်သာကိုးကွယ်ရလို့ထင်မှတ်မားနေခြင်းဟာကြီးမားတဲ့မာမာနဖြစ်ပြီးတော့အဲ့ဒီမာမာနမိုက်မဲခြင်းအပြင်ကြီးမားတဲ့အန္တရာယ်ကိုဖြစ်စေတတ်ပါတယ်မိုက်မဲခြင်းကိုအတိတ်ပဲဖွင့်ရမယ်ဆိုရင်တော့အတိညာဉ်ကောင်းကောင်းမရှိခြင်းမှန်ကန်တဲ့ဆုံးဖြတ်ချက်မရှိခြင်းနဲ့မကြာခဏညံ့ဖျင်းတဲ့ဆုံးဖြတ်ချက်တွေဒါမှမဟုတ်အန္တရာယ်ရှိတဲ့လှုပ်ရက်တွေစီကိုဥတီစေခြင်းပဲဖြစ်တယ်ဒေသနာအခန်းကြီး10အငယ်1မှာဆိုရင်ပညာရှိသောသူဤနှလုံးသည်မိမိလက်ရာလက်နိုင်ရှိ၏မိုက်သောသူဤနှလုံးမူကားမိမိလက်ဝဲလက်၌ရှိ၏လို့ဆိုထားပါတယ်။ပညာရှိခြင်းနဲ့မိုက်မဲခြင်းတွေကိုလှုပ်ဖို့အစပြုတဲ့နေရာကတော့လူရဲ့နှလုံးသားကနေစခဲ့တာဖြစ်တယ်။ဆိုလိုတာကပညာရှိဟာမှန်ကန်ကောင်းမွန်တဲ့နှလုံးသားရှိပြီးတော့စင်ချင်းဉဏ်အပြည့်နဲ့အလုပ်တစ်ခုကိုရှေ့နောက်စဉ်းစားစင်ချင်းအလုပ်လုပ်တတ်တယ်။မိုက်မဲတဲ့သူကတော့စွန့်ညစ်တဲ့နှလုံးသားရှိပြီးတော့စဉ်စားစင်ချင်းဉဏ်ကင်းမဲ့စွာနဲ့ညံ့ဖျင်းတဲ့လုပ်ရက်တွေကိုလှုပ်ပြီးတော့တစ်ခုပြီးတစ်ခုအလုံးစုံပျက်စီးခြင်းနဲ့ကိုရောက်အောင်လက်လွတ်စပယ်လှုပ်ခြင်းပဲဖြစ်တယ်။ဒါကြောင့်ပညာမဲ့တဲ့သူတွေကတော့သူ့ရဲ့လုပ်ရက်မှန်သမျှကတော့အန္တရာယ်ရှိတဲ့လုပ်ရက်တွေစီကိုဥတီသွားစေပါတယ်။ကျွန်တို့မာနနဲ့မိုက်မဲခြင်းတွေရဲ့တမာကျန်းစကားနမူနာတွေကိုကြည့်မယ်ဆိုရင်ဣရှာယအခန်းကြီး14ငယ်12ကနေ15မှာကောင်းကင်တမန်လူစီပါရဲ့မာနကြောင့်ကြာဆုံးခြင်းအကြောင်းကိုတွေ့ရမှာဖြစ်တယ်။သူကနောက်ဆုံးတော့ဘုရားသခင်ကိုလုံးဝဆန့်ကျင်တဲ့စာတမဏေဖြစ်သွားခဲ့ရတယ်။သူ့အတွက်အဆုံးသတ်သွားရမယ့်နေရာကတော့ဗျာဒိတ်အခန်းကြီး20အငယ်30မှာဆိုထားတဲ့ကဘာအဆက်ဆက်ပြင်းစွာသောဝေဒနာခံရမယ့်ထာဝရငရေပဲဖြစ်တယ်။သူ့ရဲ့မာနဟာဘုရားသခင်လိုဖြစ်ဖို့ကြိုးပမ်းနေတဲ့အချိန်မှာမာနကိုပစ်ပေါ်စေခဲ့တာဖြစ်တယ်။အဲ့ဒီအတိုင်းပဲဓမ္မရာဇဝင်ပထမဆောင်အခန်းကြီး25အငယ်25ကိုကြည့်မယ်ဆိုရင်နာဗလာရဲ့မိုက်မဲခြင်းအကြောင်းကိုတွေ့ရတယ်။နာဗလာရဲ့စဉ်စားစင်ချင်ညာကင်းမဲ့ပြီးတော့မိုက်မဲတဲ့လှုပ်ရက်တွေကသူ့ကိုကြဆုံးခြင်းနဲ့အဆုံးသတ်မှာဘုရားသခင်ကသူ့ရဲ့မိုက်မဲတဲ့နှလုံးသားကိုချက်ချင်းရပ်တန့်သွားစေပြီးတော့တေခြင်းစီကိုချက်ချင်းရောက်ရှိသွားစေတယ်။ဒါကြောင့်မာနနဲ့မိုက်မဲခြင်းရဲ့အကျိုးဆက်တွေကိုကြည့်မယ်ဆိုရင်အဆုံးမှာပျက်စီးခြင်းကိုရောက်သွားစေတာဖြစ်တယ်။တုတ်တန်အခန်းကြီး19အငယ်3မှာလူသည်မိုက်သောသဘောကြောင့်လန်လွင်၍စိတ်ထဲမှာထာဝရဖျားကိုကဲ့ရဲ့ပြစ်တင်တတ်တယ်လို့ဆိုထားပါတယ်။ဒါကြောင့်မာနအတွေ့အကောင်းဆုံးပြုပြင်နိုင်တဲ့အရာကတော့နှိမ်ချခြင်းပဲဖြစ်တယ်။ယာကုပ်အခန်းကြီး၄အငယ်၁၀မှာဘုရားသခင်ရဲ့ရှိတော်၌ကိုနှိမ်ချလော့တို့ပြုလင်သင်တို့ကိုချီးမြှောက်တော်မူမယ်လို့ဆိုထားတဲ့အတွေ့လူဘဝအတ္တအနာဂတ်ကောင်းမွန်ဖို့ဘုရားသခင်ရဲ့ရှိမှာနှိမ်ချခြင်းရှိဖို့ဖြစ်တယ်။ကျွန်တော်တို့တုတ်တန်အခန်းကြီးကိုအငယ်30ကိုကြည့်မယ်ဆိုရင်ထာဝရဘုရားကိုကြောက်ရွံ့တဲ့သဘောကပညာရဲ့မူလအမြင့်ဖြစ်တဲ့အကြောင်းကိုဆိုထားပြီးတော့တန်ရှင်းတော်မူတဲ့ဘုရားသခင်ကိုသိကျွမ်းခြင်းသဘောကတော့ဉာဏ်ဖြစ်တဲ့အကြောင်းကိုဆိုထားပါတယ်ကျွန်တော်တို့အပြစ်သားအနေနဲ့မိမိကိုအပြစ်သားမှန်သိပြီးတော့အပြစ်သားအတွက်ရလတ်ဖြစ်လာမဲ့အပြစ်ငရဲကလွတ်အောင်ဘုရားသခင်ရဲ့ရှိတော်မှာနှိမ်ချခြင်းနဲ့တိုးဝင်ဖို့ဖြစ်တယ်ဘုရားသခင်ကသူ့နဲ့သိကျွမ်းခြင်းရှိလာဖို့ကဲ့တင်ခြင်းကိုပြင်ဆင်ပေးတဲ့အနေနဲ့သခင်ယေရှုခရစ်တော်အားဖြင့်အသေးခံခြင်းရှင်ပြန်ထမြောက်ခြင်းယုံကြည်လက်ခံတဲ့သူရဲ့အထက်မှာအသက်ရှင်ခြင်းလမ်းတွေကိုပြင်ဆင်ပေးပါတယ်။ယောဟန်အခန်းကြီး7အငယ်3မှာထာဝရအသက်ဟုမူကားမှန်သောဘုရားသခင်တဆူတည်းဖြစ်တော်မူသောကိုတော်ကို၎င်းဆေလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းတည်းလို့ဆိုထားတဲ့အတွက်ထာဝရငရဲကလွတ်မြောက်စေတဲ့အရာကငါလှုပ်ငါတက်နိုင်နေဆိုတဲ့မာနနဲ့လူရဲ့မိုက်မဲခြင်းကိုအာမကူပဲနဲ့ဘုရားသခင်ရဲ့ရှိတော်မှာနှိမ်ချခြင်းနဲ့ဘုရားသခင်ရဲ့ကယ်တင်ခြင်းကို
နှိမ်ချစွာယုံကြည်လက်ခံဖို့ပဲဖြစ်တယ်။ဆိုတော့ကျွန်တော်လူတိုင်းအနေနဲ့လူလောကမှာမာနနဲ့မိုက်မဲခြင်းတွေကနေလွတ်ကင်းတဲ့ဘဝမှာနေထိုင်တတ်ဖို့နှိမ်ချပြီးတော့ပညာရှိတဲ့အတ္တတာအားဖြင့်အသက်ရှင်သွားကြဖို့ဖြစ်တယ်။မိခါအခန်းကြီး6အငယ်10မှာလူတွေကိုဘုရားသခင်ကဘာပြောနေတယ်လဲဆိုရင်အချင်းလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းကယုဏကိုနှစ်သက်ခြင်းတင်ဤဘုရားသခင်ရှိတော်၌နှိမ်ချသောစိတ်နှင့်ကြင့်နေခြင်းမှတပါအဘယ်ပူဇော်တကားကိုထာဝရဘုရားတောင်းတော်မူသည်နည်းဆိုတဲ့မေကွန်းနဲ့ဘုရားသခင်ကသူ့ရဲ့ရှိမှနှိမ်ချခြင်းရှိဖို့အလိုရှိနေတာဖြစ်တယ်။ကျွန်တော်လူအနေနဲ့ပညာနဲ့အသက်ရှင်ဖို့အလိုရှိမယ်ဆိုရင်တော့ယာကုပ်အခန်းကြီး1အငယ်5မှာသင်တို့တွင်တစ်စုံတစ်ယောက်သောသူသည်ပညာကိုလိုလျင်ကဲ့ရဲ့ပြစ်တင်ခြင်းကိုပြုတော်မူမူပဲခတ်သိမ်းသောသူတို့အားစေတနာစိတ်နှင့်ပေးသနာတော်မူသောဘုရားသခင်စီကိုတောင်းစီတောင်းလျင်ရလိမ့်မယ်လို့ဆိုထားပါတယ်။ဆိုတော့ကျွန်တော်လူအနေနဲ့မာနကြောင့်မပျက်စီးစေဖို့မိုက်မဲခြင်းကြောင့်မပျက်စီးစေဖို့ဘုရားသခင်ပြုပေးထားတဲ့ကယ်တင်ခြင်းကိုနှိမ်ချစွာယုံကြည်ဖို့နဲ့ပညာရဲ့မူလအမြင့်ဖြစ်တဲ့ဘုရားသခင်ကိုသိကျွမ်းစွာအသက်ရှင်သွားဖို့ကြားနာဆင်ခြင်ခဲ့သူအလုံးအပေါ်မှာဘုရားသခင်ကအသက်တဖန်ကောင်းချီးပေးပါစေ။အာမင်ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆိုအပ်ပါသည်